အားလုံးပဲမင်္ဂလာပါကျွန်တော်တော့ agent နဲ့မှာစိန်နာလုပ်မှုတော့ဖြစ်ပါတယ်ဒီနေ့ကလည်းဆန်းလေးတော့ဗျအားရရှိတာနဲ့နည်းနည်းကျွန်တော်လည်းလုပ်ပြရလေးလဲရတယ်မေရတိတ်မရှိဘူးဆိုတော့ကျွန်တော်အခု agent ပဲနည်းနည်းပြန်သွားမှာပေါ့နော်နည်းနည်းဘတ်တူတစ် visit ပေါ့နော် visit လေးပြန်သွားမယ်ဒီနေ့ကကျွန်တော် left to right to lamb တို့နည်းနည်းအဲ့ visit formula လေးကျွန်တော်သင်တော့ပေါ့နော်အဲ့တော့ share မယ်တော့သင်မှာတော့မဟုတ်အောင် share ပါပါအဲ့တော့ဒီမှာကျွန်တော်ဒီ column A မှာရှိတဲ့ column A မှာရှိတဲ့ဒီ line တွေကကျွန်တော်ကဒီဘက်ဘယ်ချမ်း category ဆိုတဲ့ number ပဲလိုချင်တယ်ဒီနောက်က glossary ကို CVC ကိုမလိုချင်ဘူးပေါ့နော်အဲ့ဒါဆိုရင်ကျွန်တော်ဘယ် formula သုံးမလဲဆိုတော့ equal to left သုံးမယ်ပေါ့နော် left သုံးမယ်ဒီကဒီမှာ formula မှာကကျွန်တော်တို့ဒီမှာဝန်စားပြင်ကျွန်တော်ဒီမှာ test ဆိုတာရှိပါတယ် test နော် test ကကြတော့ကိုဒီလိုယူမဲ့ test တွေကဘယ်ဘက်ချမ်းကိုယူမှာပေါ့နော်အဲ့တော့ဒီ test တွေကကျွန်တော်ကဒီဆဲတွေကပုံမှာဘယ်နှလုံးယူမှာလဲဆိုတော့ဘယ်ဘက်ချမ်းကကျွန်တော် category နဲ့ number 2နဲ့ဆိုတော့ကျွန်တော်9လုံးဖြစ်ပါတယ်9ရိုက်မယ်ပြင်ခွင့်ပိတ်မယ်အဲ့ဒါကျွန်တော်တို့ဘယ်ဘက်ချမ်း9လုံးရဘူးနော်ဒီလိုကဒါပေမဲ့အမှာကိုကညာဘက်ချမ်းဥမာညာဘက်ချမ်းဟာပဲလိုချင်သေးတယ်ဆိုနေကြသေးဘူးเนาะအဲ့တော့ညာဘက်ချမ်းကဟာကျွန်တော်ဘယ်လိုယူမလဲဆိုတာကျွန်တော်နည်းနည်းပြန်တွက်ပဲဟုတ်ပြီเนาะအဲ့တော့ကျွန်တော်ညာဘက်ချမ်းကเนาะဒီစပီးကโอเคအဲ့ဒါကျွန်တော်တို့ဥပဘက်ချမ်းကကျွန်တော်တို့9လုံးဆိုရင် category ရတယ် CATGOR က category ရဲ့10လုံး number 2ကပါတော့ number 1ပါတော့အားလုံးပေါင်း9လုံးအဲ့တော့ဘယ်ဘက်ချမ်း9လုံးလိုချင်တယ်ဆိုရင် equal to LEFP left ဒီထဲကဒီယူမဲဒီဆဲဆိုရင်ယူမဲဆဲကိုသွား select ထားပုံမှာကိုဘယ်နှလုံးယူမှာလဲ9လုံးကိုနှိပ်မယ်အဲ့ဒါပင်ပဲ enter ပေါ့ okay တကယ်လို့ကိုက category ပဲလိုချင်တယ်နောက်က1နဲ့2တွေမလိုချင်ဆိုလည်းရတယ်နှလုံးလဲ9လုံးမဟုတ်10လုံးဖြစ်သွားမယ်10နှိပ်မယ်ပုံမှာဝင်ပေးလိုက်တစ်ခေါက်လိုက်10လုံးရဟုတ်ပြီနော်ဒါပေမဲ့တခါကျအဲ့10 9တွေကဒီ category formula မှာသွားပြင်တယ်မပြင်ရင်ဆိုရင်ရတယ်နော်ဒီနေရာကိုဖြတ်ပြီးတော့ကျွန်တော်ဒီ C1 မှာမယ်ပြင်ချက်ကောင်ကို F4 လေးနှိပ်လိုက်ပါနော် sorry C1 မှာထားမယ်နော် C1 ကိုကျွန်တော် F4 လေးနှိပ်လိုက် okay ဒီ enter ခေါက်လိုက်ပြင်ဒီကောင်ကိုဆက်ချတော့ကိုတစ်လုံးပဲလို့ချင်း1နှိပ်လိုက်လုံးပဲဒီတစ်လုံးပဲပေါ်မယ်နှလုံးလို့ချင်းဒီနှလုံးပေါ်မယ်ကျွန်တော်10လုံးလို့ချင်းcategory ပေါ်မယ်9လုံးလို့ချင်း9နှိပ်1 2ပေါ့ဒါဆိုလည်းလွယ်တယ်ဗျသုံးရတာနော်အဲ့တော့ formula ကိုကျွန်တော်လိုတယ်လို့သုံးလို့ရတယ်ဒီ formula test ထဲမှာပဲကျွန်တော်ဝင်ပြင်လဲရတယ်နော်ဝင်မပြင်ပဲဒီ C1 နေရာမှာဒီ C1 ကိုသွားချိန်ထားပြီးဒီမှာကိုယ့်ဘက်ကိုလိုတယ်လို့ရတယ်နော်ဟို10လုံးကမရှိဘူးတစ်လုံးလုပ်ပြင်မယ် test ပါပါဟုတ်ပြီနော်ကိုလိုချင်လို့ပြင်လို့ရတယ်ဒီမှာလဲကိုယ့်ဘက်ကိုဒီ C1 နေရာမှာ8 9 10ကိုယ့်ဘက် manual ရိုက်ထည့်ဆို formula ပြင်ရင်လည်းရတယ်နော်ကျွန်တော်ကတော့ပုံမှန်တော့ဒီလိုသုံးတယ်အဲ့တော့ကျွန်တော်9လုံးယူမယ်9နှိပ်လိုက်1 2 3 4 5 6ကြာနော်10လုံးယူမယ်10နှိပ်လိုက် category ကြာโอเคနော်အဲ့ရပြီဒီ lamb ကကြတော့ကျွန်တော်တို့ဒီဆဲကွက်မှာအလုံးပေါင်း total အလုံးကြီးဘယ်နှလုံးရှိလဲဆိုတော့တွက်တာဟုတ်ပြီနော်အဲ့တော့ equal to lamb ဆိုပြီးတော့ကျွန်တော်ဒီဆဲ select ပေးလိုက် compare လိုက်ဒါလွယ်လွယ်လေးပဲအဲ့ဒါခေါ်လိုက်31လုံးရှိတယ်ဟုတ်ပြီနော်31လုံးရှိတယ်အဲ့တော့ကျွန်တော်က31လုံးရှိတယ်ဆိုတာကဒီ31လုံးကဒီ space တွေပါပြီးသားပေါ့နော်အဲ့တော့ဒီ space ပါပြီးသားဒီ30လုံးမှာဒီ space ပါပြီးသားပေါ့နော် space ပါထည့်တွက်တယ်โอเคနော်31လုံးအဲ့တော့ကျွန်တော်တို့31လုံးရှိတယ်ကျွန်တော်ဒီမှာ10လုံးရှိတယ်ပေါ့နော်အဲ့တော့31လုံးရှိတယ်ကျွန်တော်ဒီဘက်ချမ်းမှာကျွန်တော်10လုံးယူထားအဲ့တော့31ထဲ10နှုတ်လိုက်မယ်နော်အဲ့တော့ဒီ31ကိုကျွန်တော်တို့31နှုတ်10ပေါ့နော်10ကဟိုဘက်က10နော်ဟိုဘက်က10လုံးပေါ့နော်10လုံးနှုတ်လိုက်ရင်ကျွန်တော်တို့23လုံးပြန်မယ်23လုံးဆိုရင်ကျွန်တော်ညာဘက်ကအလုံးကြီးရတယ်အဲ့တော့တကယ်တော့ဗျာဒီမှာကျွန်တော် right နဲ့ကျွန်တော်လုပ်ပြမယ်နော် equal to right အဲ့ဆိုရင်ညာဘက်ကအလုံးကြီးပေါ့ညာဘက်အလုံးကြီးကျွန်တော်တို့အများကြီးပဲလိုက်ရည်နေရတာအဆင်မပြေဘူးပေါ့နောက်ပြီးကြတော့ဒီဘက်မှာကြာရင် glossary မြင်းဆောင်နော်အဲ့လိုမျိုးအများကြီးရမယ်အဲ့ဒါကြအဆင်မပြေဘူးဒီဘက်ဒီအောက်ရောက်တော့3လုံးနဲ့ဖြစ်သွားအဲ့တော့လုံးမဒီဘက်လို့ fit မဖြစ်ဘူးပေါ့နော်ဒီဘက် category လို့ fit မဖြစ်ဘူးအဲ့ဒါမလို့ဒီဘက်ကျွန်တော်တို့ glossary လို့ CTC လို့လို့ပြင်ကျွန်တော်နောက်ထပ် formula တစ်ခုသုံးရတယ်နော်အဲ့ formula ကျွန်တော်ဘယ်လိုသုံးလဲပြပေးမယ်အဲ့တော့
ပုံမှန်တော့ကျွန်တော်ကဗျာဒီဟာ logic ကတော့လွယ်ပါတယ်နော်ဒီအားလုံးပေါင်းဒီအဲမှာရှိတဲ့total စာလုံးရေကိုကျွန်တော်အရင်ရအောင်ယူလိုက်တယ်ဟုတ်ပြီနော်အဲ့တော့ဒီမှာဆိုရင်30ခုရှိတယ်30ခုမှာကျွန်တော်ခုနဒီဘက်က10ခုကိုဖယ်လိုက်ရင်10ခုဖယ်လိုက်ရင်ကျွန်တော်တို့ဒီဘက်က1 dash velocity 1 dash cpt ဆိုရမယ်နော်အဲ့တော့ကျွန်တော်ဒီမှာမလုပ်မလဲ equal to 31ထည့်ရနှုတ်ဒီဘက်ဘက်ချမ်းကကျွန်တော် velocity category ယူထားတယ် category မှာလည်း10လုံးနှုတ်လိုက်23လုံးရပါအဲ့ဒါဆိုညာဘက်ချမ်းကကျွန်တော်23လုံးယူမယ်ဒီမှာဆိုညာဘက်ချမ်း9လုံးယူရင်ရပြီနော်ဒါကိုယ့်အကိုနည်းနည်းကိုယ့်အကိုအဆင်ပြေလို့ယူလို့ရပြီနော်အဲ့တော့ကျွန်တော်စမ်းကြည့်မယ်နော် equal to r into ac right ညာဘက်ချမ်းကဒီဟာရဲ့ညာဘက်ချမ်းကောင်မှာဘယ်နှလုံးယူမှာလဲ23လုံးယူမှာပုံပိတ်လိုက်တော့ပြရနော်ဆက်ပါမယ်ဆက်ပါမယ် CTC ဟုတ်တယ်နော်အဲ့ဒါကျွန်တော်ညာဘက်ချမ်းကအလုံးခွဲတာအကုန်ရဟုတ်ပြီနော်ရမယ်ပြီးရင်ကျွန်တော်ဒီဘက်မှာတော့မလို့တော့ဘူးနော်โอเคဒါဆိုရင်ဒါ auto ရတာauto ဆိုတော့အဲ့လိုဒါကျွန်တော်တို့ဒါ formula သုံးတာလို့ခေါ်တယ်နော်ဒီသုံးခုလုံးကကျွန်တော် formula သုံးတာအဲ့တော့ကျွန်တော် formula မသုံးချင်ဘူး function သုံးမယ်ဒီကောင်ကကျွန်တော်တို့1990လောက်ပဲသုံးမယ် formula နောက်ပိုင်းကျွန်တော်မသုံးတော့အဲ့တော့ဒီຢာတွေတဲ့လွယ်တဲ့နည်းရှိတယ်ဘာသုံးမလဲကျွန်တော် function သုံးမယ်နော် function ဘယ်လိုသုံးမလဲကျွန်တော်ပြောပြပေးမယ်ဒီ formula တွေကျွန်တော်မသုံးချင်ဘူးဒီ formula left တွေ right တွေရှုပ်တယ်ပေါ့နော်အဲ့တော့ function ဘယ်လိုသုံးချင်လဲဆိုရင် function ကတော့လွယ်တယ်နဲ့ function ကျွန်တော်လို့ဆိုရင်တော့ formula မသုံးတော့ဘူးနောက်ပိုင်း function ပဲသုံးတယ်ဥပမာထားပါတော့ခုနပြောလို့ဒီ column C ကကျွန်တော် category လိုချင်တယ်ဟုတ်ပြီနော်အဲ့ဆိုရင်ကျွန်တော်ဒီမှာ menu ရရမယ် ES01 category ပြီး1 okay နော် enter ခေါက်ဒီဘက်မှာပါတယ်နောက်ခုက category ပဲ ES01 category 2 enter ခေါက် okay ဒီနှစ်ကြောင်းတော့ရိုက်ပေးရမယ်ကိုယူခြင်းနဲ့ဘယ်ဘက်ကအလုံးရကျွန်တော် category 1 category 2လိုချင်တယ်တော့အဲ့လိုရိုက်မယ်ရိုက်ပြီးကျွန်တော်ဒီလိုလေးလက်ပေးမယ်သင် control E လေးနှိပ်လိုက်အဲ့လိုရင်ရပါဘူးဟုတ်ပြီနော်အဲ့လိုပဲကျွန်တော်ညာဘက်ချမ်းက glossy ကိုပါလူချင်းခုနလိုတော့မရိုက်နဲ့တော့ကူးလိုက်တော့အဲ့ဒါခါတော့ကူးရမယ်နော် menu ကိုကူးဒီထဲမှာ control V ကပြီးတာနဲ့ကျွန်တော်မလုပ်မလဲဒီကိုလက်လေးပေးပြီးရင်ကျွန်တော် control E နှိပ်လိုက်အဲ့ဆိုရင်တော့ခုနဒီသုံးခဲ့တဲ့ formula သုံးပြရမလို့တော့ဘောနော်ဒါကိုကျွန်တော်တို့ flat face လို့ခေါ်တယ်သုံးရတော့ CTRL flat E ပါတော့ကနော် control E ကိုရဒါပေမဲ့ပထမနှစ်ကြောင်းတော့ကိုအမှားလို့ရိုက်ရပါမယ်နော်ငါညမှာရိုက်ရโอเคနည်းနည်းပြန်ဆန်းကြည့်မယ်နော်ကျွန်တော်သူကနှစ်ကြောင်းယူခြင်းနဲ့ဗာယူခြင်းလဲဒီကနှစ်ဒီ category 1 2ပဲပေါ်ခြင်းလဲဆိုရင် category 1 2ကိုနှစ်ကြောင်းတော့အရင်ရိုက်ရမယ်အဲ့ကျွန်တော်ရိုက်ပေးမယ်အညိုမြဲရလို့တော့ကူးလိုက်ဗျာနော်โอเคပြီးရင်ဒီလိုဖလက်ပေးမယ်အောက်ထိပြီး control E နှိပ်လိုက် category 1 2ပေါ့ဟုတ်ပြီနော်ဒီဘက်က formula သုံးရမလို့တော့ဘူးနော် left တွေ right တွေ land တွေပဲမလို့တော့အဲ့တော့ဒီဘက်မှာကျွန်တော်တို့ velocity ယူခြင်းနဲ့1 2လို့တယ် copy ကူးမယ်ဒီဘက်မှာအချမယ် CTC သူကစာယူမယ် copy ဒီဘက်မှာအချအဲ့ဒါပြီးရတယ်ကျွန်တော်ဒီလို flat ပေးမယ်ဒီ control E နှိပ်လိုက်အဲ့ဒါ auto ရခုနပြောတဲ့ formula သုံးရမလို့တော့ဒါကကျွန်တော်တို့ formula မသုံးဘဲနဲ့ function ကိုသုံးတာအဲ့တော့ကျွန်တော်တို့မှာexam မှာအများနဲ့ option နှစ်ခုရှိတယ် formula သုံးပါလား function သုံးပါလားပေါ့နော်နောက်ပိုင်းတော့ကျွန်တော်ကတော့ function ဦးစားပေးတယ် formula နေကြလိုက်တော့ formula မသုံးတော့ဘူးဒါကကျွန်တော်တို့ဒီနေ့အတွက် formula နဲ့ function ဘယ်လိုသုံးရလဲဆိုတော့ကျွန်တော် share လုပ်ထားပါအလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်တော့ exam မြန်မာမှာ trainer လုပ်မှုချုပ်ဖြစ်ပါတယ်